အလု i, ne, an ံးမင်ကပါ UK Matchday ရဲ ma, ့ Facebook နဲ ou, ့ YouTube Channel ကနေကြိုဆ oh ိုပါရစေ ko, ။အခုလောလောဆယ်မှာကျွန်တော်တို့အပြောင်းအရွှေ့ဈေးကွက်ဒီမှာယူရိုနဲ့အတူအရန်ကိုစိတ်ဝင်စားတဲ့အခြေမှလုံးဝမထင်မှတ်တဲ့အပြောင်းအရွှေ့တွေကိုဇက်တိုက်လုပ်နေတာက Manchester United နဲ au, ့ Paris Saint Germain ပေ au, ါ au, ့။အထူးသဖြင့ lu, y, ် PSG ဟာကစားသမားတွေကိုတစ်ယောက်ပြီးတစ်ယောက်တစ်ယောက်ပြီးတစ်ယောက်ခေါ်နေတဲ့အခြေ။အခုလောလောဆယ် Sergio Ramos ကိုခေါ်ယူဖို့သဘောတူသွားပြီး35နှစ်ွယ်ရှိတဲ့ Spain National ဟောင်း Real Madrid အတင်ကောင်းဆောင်ဟောင်းဟာ Paris Saint-Germain ကိုပြောင်းဖို့သဘောတူလိုက်ပြီးစာဂျုတ်ပါအချက်လဲရနှစ်နှစ်စာဂျုတ်ချုပ်ဆိုမယ်။ Real Madrid အသင်းကထွက်ခွာဖို့လုပ်တဲ့အခါသူဟာငွေကြီးเจ้า PSG ကိုပြောင်းရွှေ့တာပေါ့လို့ဆိုထားတယ်။ဒါပေမဲ့လည်းသူဟာပြီးခဲ့တဲ့တပတ်လောက်က AC Milan ကိုပြောင်းရွှေ့ဖို့ Milan ကိုစိတ်ဝင်စားခဲ့တယ်။အထူးပြီ Milan ကိုသူသဘောကျတယ် Milan ရဲ့ history ကြောင့်သူပြောင်းရွှေ့ချင်ပေမဲ့လည်းပြောင်းရွှေ့ချင်တာအလွတ်ပြာ Sergio Ramos ကကျွန်တော့ကိုတန်း၂၀လက်မှတ်ထုတ်ကြည့်ပေးပါတစ်နှစ်ကို Euro 73တန်းကနေ95တန်းရှိမယ်စာဂျုတ်နဲ့၃နှစ်စာဂျုတ်ချုပ်ဆိုပါ။အဲ့ဒါ ဆိုရင်အမီလန်ကိုပြောင်းမယ်လို့ဆိုတဲ့ခါမှာမီလန်က sorry ငါတို့အဲ့လိုမပေးနိုင်ဘူးလို့ဆိုတဲ့ခါမှာပြတ်သွားတယ်ဆိုတော့ PSG ကသူရွေးချယ်လိုက်တဲ့အသင်းဆိုတော့ PSG ဘက်ကသူကိုနှစ်နှစ်စာချုပ်တစ်နှစ်ကိုယူရို73တန်းနဲ့နှစ်နှစ်စာချုပ်ယူရို26တန်းဒါအပြင်လက်မှတ်ထိုးချေးယူရို55တန်းအပါအဝင်အပိုဆုကြေးပါညာထပ်ဆောင်ပေးမယ်ဆိုတော့ Ramos ကိုတိုင်ကလေ PSG ကိုပြောင်းရွှေ့တာကသူအောင်မြင်မှုကို challenge လုပ်ဖို့နဲ့ ဝေချောက်ပြောင်းချွေတာမဟုတ်လို့စုထားတဲ့အခုလောလောဆယ်မှာ Sagittarius Ramos က Paris မှာဆစ်ဆေမှုပြုလုပ်နေပြီးတော့တီချာပေါ့ဒန်တီဖြစ်သွားပြီးဒီနေရာမှာ pH က လာမော့စ်ကိုခေါ်ထားရတဲ့အမတိုင်ကလေးမှာဟာကီမီကိုလည်းသဘောတူထားတယ်။ဟာကီမီကိုအင်တာမီလန်နဲ့ကြားမှာသဘောတူတယ်။အစောပိုင်းကချက်စီးကလိုက်တယ်၊လိုက်တယ်။ချက်စီးကပရက်ရှာပေးတဲ့အခါအင်တာကအစကယူရို300နဲ့ရောင်းဖို့လုပ်တာ။အင်တာကပြီးခဲ့တဲ့ညတုန်းကရေမထရစ်ကလည်းယူရို300ချောပဲပြီးရတယ်။အဲ့ဒီချိန်မှာဟာကီမီရဲ့အပြောင်းအရွှေ့တော့မှအင်တာကမပေးနိုင်ဘူးဆိုပြီးသတိနေတက်နေတဲ့အချိန်အန်တိုနီယိုခွန်တီကလည်းအင်တာမီလန်ရဲ့ transfer policy ကိုမကြိုက်လို့ထွက်သွားတဲ့အချိန်မှာအင်တာဘက်ကဘဏ္ဍာရေးဆိုင်ရာအခက်အခဲတွေကြောင့်ဟာကီမီကိုရောင်းထုတ်ဖို့ဖြစ်လာတယ်။အဲ့ဒါ ကို PSG နဲ့ Chelsea အပြိုင်လိုက်နေတယ် Chelsea ကအစောပိုင်းတုန်းကစိတ်ဝင်စားတယ် PSG ကလည်းလိုက်တယ်အဲ့အချိန်မှာကစားမက Chelsea ကိုလည်းပြောင်းချင်တယ်အဓိကက Chelsea က Uropa Champion ဆိုတဲ့ဂုဏ်ဒါပေမဲ့ Chelsea ဘက်ကပြီးထားတဲ့ match ဖြစ်တဲ့ကန်လာမှုနဲ့ PSG ပြထားတဲ့ကန်လာမှုကွာခြားတယ်လို့ဆိုနေနောက်ဆုံးမှတော့ Chelsea ကဒီပြောင်းရွှေ့ကို withdraw လုပ်သွားတယ်လို့ဆိုထားပြီးတော့ပြောင်းရွှေ့မှာလည်းတရားဝင်ကန်လာမှုမရှိဘူးလို့ဆိုရမှာ Inter Milan က PSG နဲ့ one hot race ဖြစ်ရောင်းချဖို့သဘောတူလိုက်တယ်ဒါပေမဲ့ Inter Milan က Euro 80လောက်တိသူလိုချင်တယ်ဒါပေမဲ့ PSG ကအဲ့လောက်တော့မပေးတော့ဘူး တို့တနေရှိတဲ့အခါမှာနောက်ဆုံးမှတော့ Paris Saint-Germain ကโอเคငါတို့သဘောတူထားတဲ့အချက်လဲအရာမင်းတို့လိုချင်တဲ့ပြောင်းရွှေ့ကြေးတော့မပေးဘူးငါတို့က60မင်းတို့က80တောင်းနေโอเคငါတို့80ပေးမယ် စေဝင်စားရင်ရောက်ပါအင်တာဘက်ကပြင်ကြည့်တဲ့အခါချက်စီးလည်းမရှိတော့ပရက်ရှာပေးမယ်ကောင်းမရှိတော့โอเคအဲ့ဆိုနောက်ဆုံးသဘောတူလိုက်တော့ယူရို30နဲ့ပြောင်းပြီးတော့သူဟာ2026ဂျာဂျိုချုပ်မယ်ဆိုတော့ဆာဂျူရမ်ဘို့စ်ကိုသဘောတူပြီးဘာတိမီကိုသဘောတူပြီးအိုက်မတိုင်ကြီးယူရိုတွဲမှာပဲဂျီနီဖိုင်နယ်တန်ကိုဘာစီလိုနာအသင်းကိုကြော်ပြီးတော့သူတို့ခေါ်လိုက်နိုင်တယ်ဖိုင်နယ်တန်ကဘာစီလိုနာကိုပြောင်းဖို့လဲပို့ကိုရေးဆိုင်ရာသဘောတူထားတယ်ဒါပေမဲ့သူကနှစ်ခွဖြစ်နေကြဗျအဓိကကဘာစီလိုနာရဲ့ကန်လာမို့မှာပြီးတဲ့လောက်ခလာစာဟာဘီအက်ချီပြီးတဲ့လောက်ခလာစာနှစ်ခွပဲရှိတယ်သူတို့ ဘာစီလိုနာကလီဗာပူးမှာပြီးတဲ့လစာတက်ပုံများတယ်။လီဗာပူးမှာသူကတသိန်းပေါဝင်ချင်လို့ရတဲ့ချိန်မှာဘာစီလိုနာကတသိန်း3000လောက်ပြီးတဲ့ချိန်မှာဘီအက်စီကသူနှစ်ဆလောက်ပြီးတဲ့အခါပယ်ရစ်စန်ဂျာမင်ကိုသူရွေးချယ်လိုက်ပြီးတော့ဘီအက်စီနဲ့3နှစ်စာချုပ်ချုပ်ဆိုလိုက်ပြီးတော့ဂျီနီဗိုင်နလ်တန်ဟာသူဆီရောက်ရိုနေးဂူမန်ရဲ့အသင်းကိုဒါတတ်တာပြပြီးတော့ဘီအက်စီကိုယောက်သွားတယ်။သူဘီအက်စီကိုတွားတဲ့အဓိကရွေးချယ်သူသူပြောထားတယ်။အဲ့ဒါကဘာလဲဆိုတော့သူတို့အသင်းကမူရစီယိုပိုချီတီနိုလက်အောက်မှာသူကစားကျင်လို့သူရွေးချယ်ခဲ့တယ်လို့ဆိုပြီးတော့ငွေကြောက်သူပြောင်းတာမဟုတ်လို့သူဆို ဘာပဲပဲဘာဆိုနာဘက်ကတော်တော်လေးတော ए, ့တင်းသွားတယ်။ဒုတိယသူတို့ခေါ်ယူဖို့သဘောတူကြရကဂီယန်လူကီဒူနာရူမား AC ဘီလန်ရဲ့ကိုဒမားအီတလီကိုဒမားအသက်38နှစ်ပဲရှိသေးတယ်ပွဲပေါင်း30ခစားထားတယ်နိုင်ငံ့လိလိစင်အသေးတွက်ဒီကစားမက စာချုပ်တက်တန်းကကိုဘီအေစီမီလန်ကသူ့ကိုစာချုပ်တက်ကလန်နေတနစ်ကိုယူရို6သန်းနဲ့၄နှစ်စာချုပ်ကလန်နေဒါပေမဲ့ဘီအက်ချီက sorry ပဲငါတို့မင်းတို့ထပ်ပို့ပေးနိုင်နေဆိုတဲ့အချက်ကျွန်တော်ပြောချင်တာပေါ်အေဂျင့်ဖြစ်တဲ့မီနိုရီယိုလာကိုယ်တိုင်ကပြောထားတယ်အပြောင်းရွှေ့ဈေးကွက်မှာငါတို့အနေနဲ့ကစားသမားတယောက်ကိုခေါ်နိုင်တာထပ်အေဂျင့်ကလည်းမျိုးမျိုးမြဲ့မြဲ့ဘယ်လောက်ရနိုင်မလဲဆိုတဲ့အချက်ကို ပြနိုရီလာစဉ်းစားရတဲ့အဲ့တို့ကြောင့်ပယ်ရစ်စိန့်ဂျာမိန်ဟာသူ့တို့ပိုပြီးတင့်တော်တယ်ဘာစီလိုနာကစိတ်ဝင်စားတဲ့အဆင့်မှာပဲရှိနေတယ်။ချယ်ဆီကလည်းစိတ်ဝင်စားတဲ့အဆင့်မှာရှိနေတဲ့အချိန်မှာနောက်ဆုံးမှာပယ်ရစ်စိန့်ဂျာမိန်ရဲ့ကာလာမူကိုယူပြီးတော့တနစ်ကိုယူရို52တန်းနဲ့5နှစ်စာချုပ်ပြတန်း60နဲ့သဘောတူလိုက်တယ်။အဲ့ဒီအတွက်ကြောင့် AC မီလန်ကလည်းထွက်ပြီးတော့ PSG ကိုပြောင်းသွားတယ်။ဒီပြောင်းရွှေ့မှာ ထိုးသွားတာက Mino Reola ထိုးသွားတယ်။ဒါကြောင့်လဲဆိုတော့ Mino Reola ဟာဒီပြောင်းရွှေ့ဖြစ်ဖို့အတွက် Luna Roma ရဲ့အပြောင်းအရွှေ့တနည်း27တန်းပါအပူစုချင်းဝင်နေ။နောက်ထပ် bonus တွေကိုထပ်တောင်းပေးတဲ့အတွက်ကြောင့်သူဟာတနည်းကို25တန်းလောက်ထိရနိုင်တယ်။ဒါဆိုရင်9နဲ့စာချုပ်အတွက်85တန်းပေါ့။နောက်ထပ်25တန်းထပ်တိုးလာနိုင်တယ်။ဒါပေမဲ့ဒီပြောင်းရွှေ့ကိုရအောင်ဆွန့်ဆောင်ပေးတဲ့အတွက် Mino Reola ဟာအပြောင်းအရွှေ့ရဲ့ agent ကအဖြစ်ယူရို80တန်းနဲ့ရရ။ဆိုတော့ Mino Reola က Bene Sentinacci ကိုရအောင် try ပေးတဲ့ ပြီးတော့မှတန်း90ကိုအစ်ထဲထည့်လိုက် တယ်လေတော့မီနိုရီယိုလာက OK သွားတယ်ဒီပြောင်းရွှေကရက်ချီကလည်း happy ဖြစ်တယ်။ AC မလန်ကတော့သူတို့အစောကြီးတည်းက light ဒီကိုသမာကို mic magnet ကိုသူတို့ခေါ်လိုက်တဲ့အတွက်ကြောင့်ဒူနာရူမာကိုလည်းလွယ်လွယ်နဲ့ပဲလွှတ်ပေးလိုက်တော့ဒူနာရူမာရဲ့အနာကအကြောင့်ပဲခီလိုနားဘတ်ကထွက်ရမှာလားဆက်ရှိမှာအခုနောက်ဆုံးကြတော့ pH ကဒူနာရူမာအပြင်ခီလိုနားဘတ်လည်းဆက်ထားမယ်လို့ဆိုထားတယ်ဆိုတော့သူတို့နှစ်ယောက်ကဘယ်သူနံပါတ်1ဖြစ်မလဲအပြိုင် fight ရမယ်ဒါမဲ့တေးကြတာတော့ユニ ቫ ိုင်းနတန်ကိုပထမခေါ်လိုက်တဲ့အလို့ပြောင်းရွှေကြီးပြီးတော့မှဒူနာရူမာကိုဒုတိယအလို့ပြောင်းရွှေကြီးနဲ့ခေါ်တယ်ပြီးတော့မှဟာကီမီ တ ਾਕ ရဆင်းကိုဘီလ်ရဲ့700ရမ်ဘို့စ်ကိုခေါ်တယ်။အဲ့လိုပြောင်းရွှေ့ကြီးကတုံယောက်ပြောင်းရွှေ့ကြီးကတခုဒီနေရာမှာပြောင်းရွှေ့ကြီးအများကြီးမပေးရပေမဲ့လောက်ခလာစားတဲ့ကတော့အများကြီးပေးရတယ်။အဲ့နေရာမှာ PSG ကဟာကီမီကိုခေါ်တာကမိတ်ဆန်ဖြစ်တယ်။ဒါကြောင့်လဲဆိုတော့သူတို့ကရိုမာရဲ့ Florencey ကိုတတ်တတ်မတိုးတော့ဘူး။ဒီကြားထဲမှာ Tottenham ရဲ့ Serge Aurier ကိုပြန်ကမ်းလန်းခဲ့ပေမဲ့လေ။အဲ့ထက်စာရင်ဟာကီမီဟာပို quality အဆင်ရှိတဲ့ကစားသမားဖြစ်လို့သူတို့ရွေးချယ်ခဲ့တဲ့အချိန်မှာငွေပေါအောင်သုံးလိုက်တယ်။ဒါပေမဲ့သူတို့ပြည်နာကဘာလဲဆိုတော့ PSG ဘက်ကအခုလောလောဆယ်မှာ ရှားဖြစ်နေတာကကီလီယန်အမ်ဘာပေပဲနေမာကိုသူတို့၄နှစ်စာချုပ်ချုပ်ဆိုထားပြီးသားတနည်းကိုလေယူရိုတန်း၄0လောက်ပေးရဆတော့အလုံး agreement ရလို့နေမာကကွန်ထရက်ချုပ်ထားပြီးတဲ့အချိန်နေမာလိုပဲအမ်ဘာပေကိုတက်တန်းတိုးနိုင်မဲ့အချက်ကို PSG ကဆက်ပြီးကြိုးပမ်းနေတယ်ဆတော့အခုဒီနေ့တက်ထားတဲ့ breaking news ရာကီလီယန်အမ်ဘာပေဟာပြင်သစ်ကယူရိုပြိုင်ပွဲထွက်ခွာအပြီးမှာ Paris Saint-Germain နဲ့တက်တန်းတိုးစာချုပ်ချုပ်ဆိုဖို့အလို့မရှိတော့ဘူးလို့ဆိုပြီးတော့ကလပ်တင်းကိုရာသီကုန်မှာထွက်ခွာခွင့်ပေးဒါမှမဟုတ်ရှေ့ရင်သူဟာစာချုပ်ကုန်ဆုံးရင်အလို့ပြောင်းရွှေ့ခြင်းနဲ့ထွက်မယ် အစီအစဉ်ပေးလိုက်လက်ခီသတင်းစာအပါဝင်နမေကျော်အားကစားမီဒီယာဒီအလုံးကဖော်ပြထားတယ်ဒီညမှာ22မိနစ်ရှိတဲ့ခီလင်အပပီရဲ့တပတ်လောက်ခလာဆာဟာနေမာရဲ့တဝက်ပဲရှိတယ်နေမာရဲ့လောက်ခလာဆာတိုင် PSC ကအသင့်တိုးပေးဖို့ရှိတယ်ဒါပေမဲ့လည်းမရစီယိုပူချီတီနိုကစဉ်းစားတဲ့အခါသူတို့မှာအခါဒီကိုလည်းသူတို့ရှင်းထုတ်ရအောင်ပဲ goal ဒီမာရီယာကလေတနစ်တက်တန်းတိုးထားတဲ့အချိန်မှာ PSG ဘက်ကတိုက်စစ် option မှာ Wisekin ကိုလေ Everton ကနေသူတို့ဘက်ကခေါ်ချင်းနေဆိုတော့ Kylian Mbappe ကိုဆုံးရှုံးခဲ့ရင်သူတို့ဘသူနဲ့ replacement လုပ်မလဲသူတို့ယာထားတဲ့သူက Haaland ဖြစ်တယ်ဒါပေမဲ့ Haaland ကိုသူတို့ဘက်ကရရပါမလားဆိုတော့ Kylian Mbappe ကစာချုပ်တက်တန်းတစ်နှစ်ပဲကျန်နေ စာရောတတမ်းမတိုးဘူးဆိုရင်တေချာတဲ့ပီယက်ချီကသူ့ကိုရောင်းမှာအလို့ပြောင်းွှေ့ချီတော့လုံးဝလက်ခံမှာမဟုတ်ဒီကြားထဲမှာနေမာနဲ့သူ့ကိုစီယုံပြီးတော့ပဲဆက်ပြီးတော့အသိမ်းမှာထားမလားအခုလောလောဆယ်မှာဗျာဖိုင်နယ်တန်လည်းခေါ်ထားတယ်ဒူနာရူမာလည်းခေါ်ထားတယ်ပြီးတဲ့အခါမှာဟာကီမီလည်းခေါ်ထားပြီးတော့ကစားမားကောင်းနေပြထားတယ်ဒီမှာကြည့်ငါတို့ရဲ့ project ကဒါဖြစ်တယ် ဒီလူတွေဒီလူတွေဒီလူတွေကိုငါတို့ဖြည့်ပေးထားတယ်ဒီအတွက်ကြောင့် main ဟာ dia dimaro ဆက်နေလိုက်ငါတို့နဲ့200ဒီတော့ဖြည့်300စက်တန်းတိုးအစပိုင်းတုန်းက ampepe က psc ကို option တခုပေးတယ်အဲ့ဒါကဘာလဲဆိုတော့ငါ main နဲ့တက်တန်းတိုးမယ်ဒါပေမဲ့နှစ်နှစ်ကြာ remetric ကိုတတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးတခုနဲ့ပြောင်းခိုးရပါမယ်ဆိုတော့ရ ෝජ ေးစာချုပ်ကိုထည့်သွင်းပေးပါလို့သူတောင်းဆိုထားတယ် psc ကအဲ့ဒါကိုမထည့်ခြင်း အဲ့ဒါကယူရိုတန်း200နဲ့သူတောင်းဆိုထားတာနှစ်နှစ်ပြည့်လို့မှတန်း၂00နဲ့ရေကြီးစားချက်ကိုရမထွေပဲဖြစ်ဖြစ်ဘာစီနားပဲဖြစ်ဖြစ်ချိန်တဲ့အသိတင်းကကားလန်းလာရင်သူထွက်ခွာလို့ရမယ်ဆိုတဲ့အချက်ကိုသူကပြန်တောင်းဆိုတယ်အဲ့ဒါကို PSG နဲ့သူအေဂျင့်ချာမှာသဘောတူလို့မရဘူးအခုလောလောဆယ်မှာဟိုတနေ့ကပနတီလွဲတဲ့အကြောင်းသူ့ပေါ် pressure အများကြီးဖြစ်နေပြီပဲ Kylian Mbappe ဟာ Paris Saint-Germain ကထွက်ခွာသွားမလားအသင်းကဆက်ထိန်းထားနိုင်မလားမကြီးရမသေးချဘူးတည်ချတာတော့ဒါ Mauricio Pochettino တို့အသင်းပိုင်ရှင်ဖြစ်သူက Champions League ပြိုင်ပွဲနဲ့ ပြိုင်ပွဲမှာပြောင်းလဲပိုဆွဲဖို့ဥရောပမှာဒုမလေးလောက်နိုင်တဲ့အသင်းတသေးအခုဆိုရင် BSC ကနောက်ဆုံးမျှာဒီဆတ်တနစ်ကဖိုင်နယ်တနစ်ကဆီမီဖိုင်နယ်ဆိုတော့သူတို့က regular semi final နဲ့အဆင့်ရောက်နေပြီဒီပိုင်းတွေကိုသူတို့တော်တော်လေးစဉ်းစားလာပြီဆိုတော့ BSC အသင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာ Ambanpe ကိုစတင်ထားနိုင်ခဲ့ဆိုရင်နေမာကိုလည်းတိုးနိုင်တယ် Ramos ကိုလည်း leadership တယောက်ကိုခေါ်နိုင်မယ်ပြီးရင် rival အားအနေနဲ့တောင်လည်းဖြည့်နိုင်မယ် တစ်အပြင်ကိုယ်လေကတောင်းတမြေ final dang ko le ခေါ်နိုင်တဲ့အပြင်သူတို့ဘက်ကဂိုးသမားလေဖြည့်တယ်ဆိုတော့သူတို့တော်တော်လေးတော့တောက်ပါပြီဗျာဒီချက်က PSG ရဲ့ project plan ကိုဒါအတင်းပိုင်ရှင်ဖြစ်သူ now อักซ่า directer লিও နာဒိုကအမ်ဘက်ဘီကိုစီရင်ပြီးတော့ချပြတယ်ဆိုတော့ဒီကြားထဲမှာ PSG ကနောက်ထပ်ခေါ်ယူမှုနေနေနဲ့ maybe คริสเตียโนโรနယ်โดလေးဖြစ်လာနိုင်တယ်ဆိုတော့ဒီအချက်တွေလည်းရှိတယ်ဒါမဲ့ Paris Saint-Germain ကပတ်သက်ရှိတဲ့အခါမှာတောင်းရွှေစွတ်ကရမှာလွတ်တဲ့တိုင်းကို PSG ကไล่နေတာဆိုတော့ဒါဘာမှမဆိုဖြစ်လာနိုင်တယ်ဒါလက်ရှိနေထားရာ Paris Saint-Germain ရဲ့အနာဂတ် plan ပေါ်ထားတဲ့ကစားမတွေနဲ့ဥရောပချန်ပီယံလိဖလားအတွက်သူတို့မှာ ready ဖြစ်ဖို့အတွက်ပြင်ဆင်နေတာပါပี้ยသက်တင်နေတဲ့ဘလူမြင်ကြလေကိုရဲ့အမြင်လေးတွေကိုကွန်မမဝင်ရောက် match ဖြစ်ကြပါလို့ပြောနေအောင်ကိုကျေးဇူးတင်ပါတယ်ရေရောပုံအောင်ရမီ